အားလုံးပဲမင်္ဂလာပါရှင် Reorder question တစ်ပုဒ်ဖြစ်တဲ့ Aviation ဆိုတဲ့ question ကိုဒီနေ့ discuss လုပ်ကြမယ်နော် Reorder ကိုဖြေမယ်ဆိုရင်အရင်ဦးဆုံး skimming and scanning လုပ်ရပါမယ် skimming and scanning လုပ်လိုက်တဲ့အခါကျမှဒီ Reorder ဟာဘာအကြောင်းလဲဆိုတာကိုသိရတာဖြစ်တယ်ဆိုတော့ဒီမှာ skim and scan လုပ်လိုက်တော့ airports တွေ pilots တွေ first airliner passengers တို့ airline service တို့ aviation တို့ jet craft တို့ rockets တို့ဒီမှာနော်ဆိုတော့အဲ့ဒါတွေကိုတွေ့လိုက်တဲ့အတွက်ကြောင့်မို့လို့အများကြီးအဲ့ဒီစကားလုံးတွေကိုတွေ့တော့ဒီစာပိုက်ဒီဒီလေကြောင်းလိုင်းပြန်တန်းတဲ့ဟာတွေနဲ့ပတ်သက်ပြီးမှပြောထားတဲ့အကြောင်းအရာဖြစ်မယ်ဆိုတာကိုသိရတယ်ပြီးရင်တော့ topic ဆင်းတဲ့ကိုရှာကြမယ်ဘယ်ဟာဒီ topic ဆင်းတဲ့ introduction စာကြောင်းဖြစ်တယ်လဲဆိုတာကိုသိရအောင်တကြောင်းချင်းစီရဲ့အစလေးတွေလိုက်ဖတ်ကြည့်ကြမယ် By the beginning of World War II, many towns and cities have built. မတေချာသေးဘူးခဏလေးထားထားမယ် One of the most successful designs of this period ဆိုတော့ဒီမှာ this period လို့ပြောတယ်ဘယ် period ကိုပြောတာလဲဆိုတာကို mention လုပ်ထားတဲ့အတွက်ကြောင့်မလို့သူဒီ topic ဆန်းနေမှာဖြစ်နိုင်ဘူး The war brought many innovations to aviation သူက the war နဲ့စတယ်ဒီမှာလဲ war ဆိုတော့သူတို့နှစ်ခုကတော့အသွဲဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့လည်းမတေချာဘူး topic ဆန်းနေဟုတ်သလားမဟုတ်ဘူးလားဆိုတော့မတေချာဘူးပေါ့နော် During the 1920s and 1930s အဲ့ဒီဟာ period နော်ဒီ period ဆိုတော့သူတို့နှစ်ခုအသွဲဖြစ်လောက်တယ် Great progress was made in the field of aviation ဆိုတော့ဟုတ်ပြီဒီသုံးခုမှာဘယ်ဥစ္စာဒီ topic ဆန်းနေဖြစ်မလဲဆိုတာကိုစဉ်းစားကြည့်မယ်ဆိုတော့ဒီမှာဒီ airports တွေ pilots တွေအကြောင်းပြောထားတယ်ဒီမှာဒီ aviation တွေ rockets တွေ jet craft တွေအကြောင်းပြောထားတယ်ပေါ့နော်ဒီမှာဒီခုနှစ်မှာ progress တွေလုပ်ခဲ့တယ်လို့ပြောထားတာဖြစ်တဲ့ကြောင့်မို့သူကပို့ပြီးမှ topic ဆန်းနေဖြစ်နိုင်ခြေရှိတယ် aviation field မှာ progress တွေလုပ်တယ်ဆိုတော့ဒီဟာဒီ aviation fees ရဲ့ part ပေါ့နော် aviation fees ထဲမှာပါတယ်အပိုင်းလေးဒီဟိုပဲပြောထားတာဖြစ်တဲ့အတွက်ကြောင့်မို့လို့သူဒီပို့ပြီးမှ topic ဆန်းနေဖြစ်နိုင်ဖို့များတယ်ဆိုတော့သူ့ကိုပထမဦးဆုံးစာကြောင်းအနေနဲ့ယူလိုက်မယ်ပြီးရင်တော့ဖတ်ကြည့်ကြမယ် Progress was made in the field of aviation, including first transatlantic flight of Alcock and Brown in 1990, Charles Lindbergh's solo translated flight in 1927, and Charles Kingsford Smith Trans-Pacific flight the following year. So,ဒီနေ့တော့တို့မှာဖြစ်လာတဲ့ progress တွေပေါ့နော်ဖြစ်လာတဲ့ flight တွေရေးထားတာ progress တွေရေးထားတာဖြစ်တယ်ဆိုတော့ဟုတ်သွားပြီပြီးရင်သူ့ရဲ့အတွဲကိုရှာမယ်သူ့ရဲ့အတွဲကိုရှာလို့ရှိရင် town and cities build airports အကြောင်းပြောတယ်ဒီမှာ flight ဒီအကြောင်းပဲပြောသေးတယ်ဆိုတော့ဒါသူ့ရဲ့အတွဲမဖြစ်နိုင်ဘူး One of the most successful design of this period အဲ့ဒီ period ရဲ့ design ကဆိုတော့သူကဖြစ်နိုင်ခြင်းများတယ်ပေါ့နော် The war brought many innovations ဆိုတော့ war အကြောင်းမပြောသေးဘူးဆိုတော့သူ့အတွက်မဟုတ်ဘူးဆိုတော့ဒါဒီပဲသူ့ရဲ့အတွက်ဖြစ်ရမယ် One of the most successful designs of this period was the Douglas DC-3 which became the first airliner that was profitable carrying passengers exclusively starting the modern era of passengers airline service ဆိုတော့ဒီမှာ flight တွေဒါတွေပေါ့နော် progress ဖြစ်လာတယ်ဒီထက်ကမှ successful design က one of the successful design ကတော့ Douglas DC-3 ဖြစ်တယ်ဟုတ်ပြီဆိုတော့ပြီးရင်ဒီနှစ်ကြောင်းကိုစီမယ်ဒီနှစ်ကြောင်းကိုစီမယ်ဆိုရင်ဘယ်ဟာအရင်လာမလဲ By the beginning of World War ဆိုတာလာအရင်လာတော့တယ်ပြီးမှ the war brought ဆိုတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကိုဒီလိုလေးစီလိုက်မယ်ပေါ့နော်အရှိလေးပဲဖတ်ပြီးမှစီထားတာမဟုတ်ဘဲနဲ့စီပြီးသွားရင်ဖတ်ကြည့်ကြမယ်ကိုစီထားတဲ့ဟာဒီအတိတ်ပဲရှိသလား logic ကျသလား sequence အရာမှန်သလားဆိုတာကိုသိရအောင်လို့ပေါ့နော် By the beginning of World War II many towns and cities had built airports and there were numerous qualified pilots available ဆိုတော့ဒီမှာက flight တွေအကြောင်းเนาะ aircraft တွေအကြောင်းပြောပြီးတဲ့အခါမှာဒီမှာဒီ town and cities တွေမှာဒါတွေ flight တွေရှိတဲ့အတွက်ကြောင့်မို့ airport တွေလုံးမယ် pilot တွေလည်းရှိလာမယ် The war brought many innovation to aviation including the first jet aircraft and the first liquid fuel rockets ဒီမှာ pilot တွေ airport တွေလည်းရှိလာတဲ့အတွက်ကြောင့်မို့ဒီဟာတွေတိုးတက်လာတဲ့အခါမှာ innovation တွေလည်းအများကြီးဖြစ်လာတယ်ပေါ့နော်
aviation fields ထဲမှာဖြစ်လာတယ်သူက jet aircraft တို့ liquid fuel တွေနဲ့သုံးတဲ့ rockets တို့ဆိုတာမျိုးတွေ innovation တွေဖြစ်လာတယ်တဲ့ဟုတ်ပြီဆိုတော့ဖတ်ကြည့်လိုက်တဲ့အခါမှာသူဒီ sequence အရာလဲဟိုမှန်နေတယ်လို့ထင်ရတာဖြစ်တဲ့အတွက်ကြောင့်မလို့အဖြေကိုစစ်ကြည့်လိုက်မယ်အဖြေကတော့အားလုံးမှန်သွားပါပြီဘယ်လိုလေးစဉ်းစားပြီးမှဖြေထားတယ်ဆိုတာကိုနားထောင်ကြည့်လိုက်တဲ့အခါမှာနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်